ုပြတာနေတဲ့ဗီဒီယိုတွေကတော့Afro Ferio နဲ့ Afro Classic ပေါင်နာချိန်ပါလေးဖြစ်ပါတယ် Afro Classic ပေါင်နာချိန်ပါလေးရဲ့ကွာခြားချက်ကိုပြောရမယ်ဆိုရင်တော့ဒီမှာအသားက Classic မှာကြားလို့ရှိရင်အပေါ်ကဟိုဥတားလေးမပါပါဘူးအပေါ်ကအဖုံးလေးမပါဘူးတွေ့ရမှာဖြစ်ပါတယ်Ferio မှာကြားတော့ဒီအပေါ်ကအဖုံးလေးပါတာတွေ့ရမှာဖြစ်ပါတယ်အသားကLR ကိုထည့်မဲ့ဆိုရင် Ferio မှာဆိုရင်အတားပါတဲ့ဥစ္စာကိုထည့်ရမှာဖြစ်ပါတယ်။မှန်ကန်တဲ့ဥစ္စာကိုထည့်ရမှာဖြစ်ပါတယ်။ဒါပေမဲ့Classic ကိုကြားလို့ရှိရင်အဲ့လိုမျိုးထည့်ရမှာဖြစ်ပါတယ်။ထည့်ပြီးတော့မှန်ကန်တဲ့ရွေးချယ်မှုကိုတတ်ရမှာဖြစ်ပါတယ်။ပြီးလို့ရှိရင်ပေါအောင်နာမို့ထည့်လို့ပြီးလို့ရှိရင်တစ်ချက်သုံးချက်လောက်ရိုက်ပြရမှာဖြစ်ပါတယ်ရိုက်ပြရမှာသုံးမှာဘာလို့လဲဆိုတော့ဆိုဆိုင်မှုရှိတဲ့အတွက်ကြောင့်ဆိုဆိုင်မှုရှိမှာဆိုဆိုင်မှုဖြစ်မှာဖြစ်တော့ကြောင့်ပေါနာမို့နှစ်ချက်သုံးချက်လောက်ရိုက်ပြီးတော့သုံးရမှာဖြစ်ပါတယ်